ီဇရာရီဒီယိုကိုနာတော့တာဆော်နီဂက်တီရခိုင်သူရခိုင်သားပေါင်းရိုးကိုတာလီဇောပါလို့နှုတ်ဆလိုက်ပါရီဒီနေ့2024ခုနိုင်မီလာ30တရာနီတောက်ကရညစဘာရှိုင်းနာရီရဲ့ရှိန်မှာထုတ်လွှင့်ရီရေဒီယိုအစီအစဉ်မှာအစီအစဉ်မောဖရိုင်အကျွမ်းမင်းနော့ဟင်ကတာဝန်ယူသွားစာပီလာကိုဖိုက်ပါရီဒီနေ့တော့စာပီလာဖို့သတော်တီကတော့ခါဘူးတီတော်အချင်းထောင်ကနိုင်ငယ်ရီအချင်းသား30တယောက်နဲ့မွန်ဆလွန်တီအပါဝွန်အချင်းသားကိုစီနဲ့ရှာရက်ကိုအီအီကကေထိုးပိခါပရိကြီးလူသားလျှော့ဆာနာမှုဆိုင်ရာအကူညီတီးပီးရခရီဆိုရီတောင်းစိုက်တွေကပြိုင်ဖူရောမှာလူလျောက်တဲ့ဖက်ခင်ခါရရီဆိုရီတောင်းနဲ့အင်ခရီတရာကျော်ရှိရီစိုက်တွေမွနေကရှောက်နွေမော့ငယ်ကြီးရောကိုစိုက်ကုံစီကအောင်အားသုံးမနာဖူဖျားခါရီဆိုရီတောင်းအပါဝွန်တခါစေးဝါစားဖို့ကောင်းရီတောင်းတီးကိုတောင်းစားပီလာကိုဖိုက်ပါရီအရာခတ်တိုအီအီကပူတီတော်မျိုးကိုတင်ပိုက်လိုက်ပြီနောက်ပူတီတော်အချင်းထောင်မှာပိန်မိနေခဲ့တဲ့နိုင်ငယ်ရီအချင်းသား30တယောက်အပါအဝင်အချင်းသား6စီနဲ့ရှာရောက်ကိုကေထိုးပြီးခါပါနာလူသားလျှော့ဆန္ဒထောက်ထားမှုဆိုင်ရာအကူအညီတီးကိုဆောင်ရောပြီးခါရီလို့မီလာ30ရာနေကခထုတ်ပြန်ခါပါရီရောပိုင်လူသားလျှော့ဆန္ဒမှုဆိုင်ရာအကူအညီတီးပြီးရခါဆိုမှာမုံဆလွန်အချင်းသားတိလေးပါဝင်ခါရီလို့သိရပါရီအာရာခတေတိုဇောဘူတိတော်မူကစိုက်ကောင်စီဤဘူတိတော်ဗျူဟာဌာနချုပ်အပါဝွန်တေရွန်တက်စကန်တီအလုံးကိုမီလာစီချယာနီမွန်တီစီနနာရီလောက်ကခါအပရိသေသိမ့်ပိုင်ရာယူခါဆိုခိုက်ပါရီရောနောက်မှာဘူတိတော်အချင်းထောင်မှာပိန်မိနေခဲ့တဲ့နိုင်ငယ်ရီအချင်းသားတီအပါဝွန်လူသေးမွန်းမဒိန်မွန်းခိုမွန်းဂျင်တိုင်မွန်းတိုက်ခူထုံမွန်းလူကုံကူမွန်မွန်ရိုက်စီဝါမွန်လာဝကမွန်သခိုလာခဲမွန်အစားရှိရရဇဝဲမွန်အတီးတီးကိုကျွလွန်ထားရအချင်းသားစုစုပေါင်း6စီနဲ့ရှာရက်ကိုမီလာစီခရဝနင်္ဂခာဘေးလွှဲတာကိုကီးထုံးလာနိုင်ခါရီလို့ထုတ်ပြန်ချာမှာဆွထားပါရီရောအချင်းသားတီးကို ULEA ကရေဖာအုတ်ချိုရေဖာဆိုင်ရာတာဝန်ရှိရလူတီကအရှာလာကောက်ယူစီဆိုင်ပရိကေနိုင်ငံတကာလူသားရှောင်းဆာနာထောက်ထားမှုစင်နုံတီယာရာလူရီကျဲမာရီဆောင်ဆောင်မှုဒီနဲ့အရေးပေါ်လွယ်လို့ရှိရီစာဝဲနေရီကူညီထောက်ပံ့စော်ဒီကိုလှုံ့ဆော်ပိခါရီလို့ဖော်ပြထားပါရီရောအဘရောစိုက်ကုံစီကနိုင်ငယ်ရီရာခူတုံးလုံးပနာမတရတပ်ဖော်ဖင်းစီထောင်ရှားထားရီနိုင်ငယ်ရီရဲ့ချင်းသားဖုန်စီနဲ့တယောက်ပါရှိပရိကေသူရိုတီကိုမိသားစုတီနဲ့စားသွေးပြပနာမိသားစုဘကိုဘေးကွန်လုံခုံစော်ပရင်ရောင်းနိုင်ဖို့တော့လူရီငွေကြေးထောက်ပံ့မှုတချို့ကိုလေမီလာနစီခါရနီမှာကူညီဆောင်ရပိခါရီလို့ထုတ်ပြန်ထားပါရီရခိုင်မျိုးသားဝေလျှော့အာရာခတက်တော်စောစိုက်ပွေတော်မှာဖင်စီရာမီရီစိုက်သုံးပေတီကိုနိုင်ငံတကာစိုက်ဥပဒေအရလူသားဆင်စောကေစီကူညီပြီလို့ရှိရပြန်အခုပိုင်စိုက်ကောင်စီဤစိုက်ဖားရီဖားအချင်းထောင်အချင်းစခန်တီမှာဖင်စီခဲနေကြရရဲ့အချင်းသားတီကိုလေတိုက်ဝိတီကရာကနေဘီလွဲတည်နေတာကိုကူညီကေထောပိခါရီဖရာရီတီတီရှိရေလို့ထုတ်ပြန်ချာမှာဖော်ပြထားပါရီနောက်တော့ပေါ်ကတော့ခါစိုက်တွေ့မှုကပြိုက်ဖူရောမှာပိခါရီမီလာနစီကိုရာနီကလူလေးယောက်ကိုစိုက်ကောင်စီကတဲဖဲခါရီလို့သိရပါရီပိခါရီမီလာနစီကိုရာနီညီကစိုက်ကောင်စီဒေသတီရော်ထီကိုဝန်ရောက်လာပနာရော်သားတီကိုရော်ဘရွန်ကိုထုတ်ပနာစိုက်စီစော်ဒီပူလောက်ခါပရိကေရောသားလျောက်ကိုတဲဖဲခါစော်ဖိုက်တီလို့ဒေသခန့်တယောက်ကပြောပါရီအသေးခေခါရရီလူတီကတော့ခါရိုင်းဖူရောကဥကလမောင်ဥကျော်သိန်းဥကျော်လာနဲ့ဥကျော်ဝန်တို့ဖိုက်တယ်လို့သိရပါရီယောနင်းကခါစိုက်တတီကာငါစင်းနဲ့ရော်ထီကိုဝန်ရောက်လာပြီကေတရော်လုံးကိုမှုန်ပနာအေအေနဲ့ဆာဆဲမှုရှိမရှိမိမဲပြီကေသူတို့တဲ့တရားရှိရီလူတီကိုတဲပုတ်ပနာအခုပိုင်ရော်သားလျောက်ကိုတဲဖဲခါဆော်ဖိုက်တယ်လို့သိရပါရီယောအဘရောနောက်တရာဖိုက်တီမီလာ30ရာနင်းကခါရောကအမျိုးသားတီနဲ့အမျိုးသမီးတချို့ကိုပါကရိုနဲ့ဆိုင်ပရိကေရောသွန်ဆိုင်နာမှာထားခါတီရဲလို့လေစိုက်တွေကဒေတာခန့်အမျိုးသားတယောက်ကနိုရင်ဇရာကိုပြပါရီစိုက်တွေမှာစိုက်ကောင်စီကဒေတာခန့်ပရိသူတီကိုဖန်စီစော်တဲဖရက်စော်ဒီရှိလာရဲတော်နဲ့မရူးမကျဲနေရပရိသူတီစော်အသားအင်ဒူရီဆူရင်နာရဲအခရီနေနဲ့ရောဆိုင်နေကြရရဲလို့စိုက်တွေမှုခန့်တယောက်ကပြပါရီပြက်ဂူရောကလူတီကိုလဲမထမဒူထောက်ခိုင်းစော်နင်းလဲစော်ဒီလောက်ခါပရိကေတဲပုတ်စော်ဒီလီရှိခါရီလို့သိရပါရီနောက်ဆုံးရရှိထားရီတတော်တရာပြိုက်ဘူရောကတင်ဆောင်လာရီလူစော်ဆေယောအထရှိလာပြေဖရိုက်တေးလို့လေးသိရပါရီလာရှိမှာကြည့်တော်သားတချို့စော်စိုက်တွေမူထားနဲ့တခဏနေရာဒီကိုထော်ပြနေခဲ့တယ်လို့လေးဒေသခန့်ဒီကပြောခဲ့ပါရီ
ရတနာပကတော့ခါစိုက်တွေ့မှုနေကအင်ခရီတရာကျော်ရှင်းရီရှောင်းရီမော့ကင်ကြီးတော်ကိုစိုက်ကောင်စီကအွန်အားသုံးမနာဖျော်ဖြားလိုက်တယ်လို့လေတတော်လာရှိပါရီရှောင်းရီမော့ကင်ကြီးတော်ကိုညာကမေလာ30ရာနေ့မိုထားပိုင်းကစိုက်ကောင်စီရီစီဘော်နဲ့ဌာနဆက်ရာဝန်ထဲတီးပူပေါင်းပြီးကမုံစလွန်တီးကိုငားရဲမနာဖျော်ဖြားခိုင်းခါစော်ဖရိုက်တယ်လို့စိုက်တွေ့မှုခင်ဌာနဆိုင်ရာနဲ့နေဆက်တီလူတယောက်ကပြောပါရီဆိုင်ကောင်စီသောတန်တော်လီရောကမူဆလွန်တီးကိုတရားကိုတပေါင်းခွေနေငါပရိေဖရိုခိုင်းခါစော်ဖရိုက်တေးလို့တည်ရပါရီရှောင်းရီမော့ကန်ကြည်ရောမှာအင်ခရီတရာကျော်ရှိပရိေဆိုင်ကောင်စီကရော့ပိုင်ဖရိုဖျားခါစော်ဂရောင်းရော်လွန်ကျဲပရိုပြာလဟာရရေလို့ယောရော်နာဂဒီတာခန့်တယောက်ကပြောပါရီဆိုင်ကောင်စီသောညာကခါလီဗျက်ဖရိုကကြည်ရောသားတီးကိုဖန်စီပနာအင်တချိုးကိုလေးဖရိုဖျားခါရေလို့တည်ရပါရီရောပိုက်ပြဲဆိုင်တွေကလူတရှိုးဆိုင်ပြီးချောင်းနေရတဲ့အချိန်မှာလူမနီရီအင်တီကိုဆိုင်တဲ့နဲ့ပူပေါင်းပနာဒေတာခင့်တရှိုးဖရိုဖျားတော်စဆော်တီရှိခါတီရဲလို့လေးတည်ရပါရီဘရီခရီမက်ရှလာအတွန်ကားခါလေးဆိုင်တွေမူနီတော့ခင်ကြီးရောကမိမ့်မလောက်ပေးကျယ်နီတီရဲအင်တီကိုဆိုင်တဲ့ကဖရိုဖျားပြီးရေပရွန်ပါစီဘော်ရီတမတီကိုရောင်းစားလိုက်ရတဲ့တော့နင်းတော့ခင်ကြီးရောမှာအင်တဆောင်လေးမကျင်ပြေဖရိုက်တေးလို့ကြီးရောသားတီကနရင်းစရာတတော်ဌာနကိုပြောခဲ့ပါရီယောဘရောစိုက်တွေ့မှုနေကအမရွန်ကျဲရီစခင်နဲ့အနိနာကစခင်တီကစိုက်ကောင်စီစိုက်သားတီဆိုအမရွန်ကျဲရောမှာဝန်လို့နေထိုင်နေကြပြီကေရောသားတီစာနေရခတီကိုယူဆောင်ဆိုအိမ်တီကိုဖျားစီဆိုအိမ်တီကိုဖြိုဖျားပြီကေထောင်းအဖရိုင်ရောင်စားဆိုဒီကိုဘူးလုံးမှုဆိုကိုတွင်းနေရရလို့အမရွန်ကျဲကြည့်ရောသားတီကပြောခဲ့ပါရီနောက်တော့ပကတော့ခါတင်တွေ့မှုဆိုအာရာခတက်တော်ကြီးစိုက်ရီဗျူဟာကစဲကောအောက်မှာရောင်းနေပြီကေမကရာခေါ်မှာတိမ့်ပိုက်နိုင်ခွေရှိနေရလို့ဒေတာခင်ဆိုင်ရီတွင်းကြော်ရီလူဒီနဲ့ဆိုင်မှုထဲဟောင်းဒီတုံတဲရှာရာတရပါရီပင်တွင်းမှုမှာဆိုင်ကောင်စီဒေတာတိဆိုအာရာခတဲတော်ကြီးမီဘရွန်ထိုးဆိုင်ကိုမချိန်နိုင်ရတော့နဲ့အကြအဆုံများပြလို့ရှိနေပနာဗျူဟာမရာရီဆိုင်ဆော်ရီကိုမပူလုံးနိုင်ရပိုင်အွန်အားအတိုက်ဖရီတွန်ထားရီဆိုင်ကောင်စီဒေတာတိဆိုလေနီမရီဒီတာမတွင်းကြော်ခဲ့လို့ဆိုင်မှုထဲဟောင်းဒီကပြောဆိုခဲ့ပါရီသင်တွေးဂေါ်ရေကုန်လဲထားကရခိုင်ရိုမထားမှာအဂူရာပါရတွန်ဆိုင်ကောင်စီကတဲဝံအားတူချပနာနီရာယူထားပြီးဆိုင်စီရီတီတွန်ကျဲထားပနာဣရာဝတီတိုင်းမရင်အောင်မှုနဲ့ကျုံပြောမှုတို့ကဆိုင်ကောင်စီဒေသတီကိုအွန်အားဖိတွန်ထားရီလို့ဒေသခံတီကဆိုပါရီလာရှိသင်တွေးမှုနီမှာအာရာခတစ်တော်နဲ့ဆိုင်ကောင်စီတဲရိုတိုက်ပွဲမဖိုက်စော်ရီငါရာလောက်ရှိလာပြေဖိုက်ခဲ့လေဆိုင်ကောင်စီဂွန်ဝိုင်းရီတဲမှာပေါင်ဖော်တီအဝေါ်ထော်ရှိရဲလို့ဒေတာခန့်ဒီပါကနေတည်ရပါရီလာရှိတင်တွေ့မှုမှာအာရာခတက်တော်ကမရူသိမ့်တိုက်ပွေးဆွန်တွေ့ဖို့အရေးရောက်တီမော်တူးနေရပြီတောင်ကုန်းတင်တွေ့လင်းပိုင်ကတချိုးနေရာဒီကိုထိန်ရှုပ်ထားရတဲ့တော်နဲ့တင်တွေ့မှုကဆိုင်ကောင်စီထော်ပေါက်စော်တင်တွေ့ကောလင်းတစ်ခုရာရှိပြဖရိုက်ဒေးလို့တည်ရပါရီတင်တွေ့မှုနေတောင်ဖာပိုင်ကမောင်ချွေလီမော်ရုံနဲ့မော်ဖရီကြည်ရော်ဒီတာတဝိုက်မှာစိုက်တဲ့ကောင်အောင်တူမော်ရှာထားပြီးမရီမရိုမိုက်တီထောင်ထားရလို့လေးတည်ရပါရီတိုက်ပွေးဒီပရထန်ခါရီတန်တွေးမှုနေကကြောင်ကုန်းရော်လော့တီရော်နဲ့အောင်နေမော်ရော်နေတောင်မော်ရော်တို့မှာစိုက်ကောင်စီကပိုက်ခဲ့တီလာနာခရစ်ကြည်တီဂျာရော့ပောက်ပွေးရတော်နဲ့ဒေတာခဲရဲတာပြည်သူနစီခောက်ရောက်တီဆုံခါပြီးအင်းစုစုပေါင်း30ကျော်မိလောက်ပြားစီခါရီလို့လေးဒေတာခဲဒီဘက်ကနေတည်ရပါရီယောအပရာတန်တွင်းမှုနေကြောင်ကုန်းကြီးရောကအင်ခရင်ဝတ်တစ်ခုမှမရုံးနဲ့ထားရီဆိုင်ကောင်စီတဲဖူးမော်တချွေဤရောလောင်းကိုမေလာနစီနေကိုရာနိုင်မှာဒေတာခဲ့တီကတွေ့ခါခဲ့ရဲလို့လေဒေတာတော့တတော်တီမှဖော်ပြခဲ့ပါရီဆာလာဘရီရဲ့ဆိုင်ချောင်းလဟာရီကတိလူမျိုးတီဤလာနာတီကိုလာခန့်ထားရီမောင်တော့ဒေတာခန့်ခရောက်ရောက်ဖင်စီခင်ခါရရီဆိုရီတတော်ကိုတောင်းစားပြပါမိမောင်တော်မှုနီအောင်မီဘောတီကြီးရောကဒီသားခင်ခရောက်ရောက်ကိုစိုက်ပြီးရှောင်းဟာရီကတိလူမျိုးတီကအင်းနဲ့ထခါရီလာနာသုံးလာနေတဲ့တူစိုက်ကုံစီတဲကဖင်စီလဟာရီလို့တတော်လာရှိပါရီဖင်စီခင်ခါရီလူခရောက်ရောက်တော့ခါဟူတောင်ဘောက်မောင်မောင်ရှေအရူနေမျိုးထွန်းဦးမဲနိုင်နဲ့နောက်ထပ်ဟိန္ဒူလူမျိုးတယောက်ဖိုက်တယ်လို့ဒီသားခင်ရောသားတယောက်ကပြောပါရီသူတို့ဒီကိုမီလာ300ရာနေကဖင်စီလဟာဆိုဖရိုက်ပြီးလောလောဆီမိသားစုနဲ့အစားတင်မရာတီလို့တည်ရပါရီမီလာ300ရာနေနေခေါ်ဖက်ကခါဆိုင်ကောင်စီဆိုအောင်မရီဘော့တီရောကရောတာခရောက်ရောက်ကိုဖင်စီခါပြီးသူတို့အိမ်ဒီနဲ့တခရိုင်ဒီကိုဝန်လို့ထားခွေခါဆိုမှာလာနာတူတလာနဲ့
လာနာအခရီနလာကိုကြည်တင်းတဲ့တူဖန်စီယာမင်ခါဆော့ဖရိုက်ဒေးတို့လေးတည်ရပါရယ်မောင်တော်မူနီမှာတိုင်ဝိဖရိုက်ပေါ်နေရတော့နင်းကတိလူမျိုးတီလေးစိုက်ပြီးချောင်ကဲဆော့မှာလာနာတီကိုအောင်မီပေါ်ထီရော်မှာအဲနဲ့ထားခါပြီးကြီးစိုက်သားတီကတတော်အရာဝေါ်လို့ထားခွေဖန်စီလာဆော့ဖရိုက်ဒေးတို့လေးတည်ရပါရယ်ကတိလူမျိုးတီဆိုအိန္ဒိယနိုင်ငံမနီပူရာပြည်နေတာတီဖရိုက်ကေပရီခွေထော်ရီတော်လာနာကင်တိုင်ဝွေဝန်နေကေတီတော်လင်ရီတမာတီဖရိုက်ပနာ2002ခုနိုင်ကထောင်လင်ရီအဂရီကီဟောင်းဘိုရှော့ခင်ညွဲလာထားမှာမောင်တော်မူနီမြောက်ပိုင်းခမောင်းစိတ်ကြီးရောအစုငရင်ရှောင်းနာတလာဆင်ပရာကြီးရောကိုတီထောင်ပနာနေရာရှာပိထားခါဆိုဖရိုက်ဒေးလိုလေးတီရပါရယ်ပူရိုနီထိုင်ရီငရင်ရှောင်းနာတလာဆင်ပရာကြီးရောဆိုမောင်တော်မူကနေတုံးစီတမိုင်လာဝီပရီကေအင်ခရီခနိုင်စီကျော်နေလူရီငားရာလောင်းနေထိုင်ခဲ့တဲ့လူလေးတီးရပါရီနောက်ပိုက်မှာငွေကရီတဲနိုင်ရီလူပြီးစောမောင်တော်မူထားမှာအင်ဝေအင်ငားပရီကေနေထိုင်ခဲ့ရီလူတီးရှိလာရဲလို့တီးရပါရီကတိလူမျိုးတီးစောရခိုင်ပရီဒီမောင်တော်မူမှာအခရီချာနေထိုင်ခဲ့ရီပိုင်စကိုင်းတိုင်းတမှုမူနေမှာလေအခရီချာနေထိုင်လို့ရှိရဲလို့လေးတီးရပါရီဒီနေ့တော့နောက်ဆုံးရရှိထားရီတရော်တီးကိုထုံလောင်းပြီးခါစောပါနရင်းစရာကထုံလွန်ရီရေဒီယိုအစီအစဉ်ဒီမှာပေါ်ပြီးဆောင်ခါပါဗျ။အတွင်ဦးရေဒီယိုအစီအစဉ်ကိုအပဲစိန်တလွန်လာဗုဒ္ဓဟူနဲ့တောက်ကရနီညာစဘာရှိုင်းနာရီရဲ့ချိန်မှာထုံလွန်ပြီးနေစောဖရိုက်ပြီးကေတလွန်ကနီနီမှာတော့ခါမူတဘာခနိုင်းနာရီမှာထုံလွန်ပြီးနေစောဖရိုက်ပါရီတလွန်ကနီနီထုံလွန်ရီရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တောင်းဆိုထားရီတီခွန်တီရဲ့ထေကတပုတ်ကိုရရှိပြီးကေထုံလွန်ပြီးနေမှာရီယောနဲ့ကိုတောင်ဆူရှော်ရီတီခွန်ကိုနရင်းစရာတီဝီနယူးရှယ်ပေါ့စ်မှာမက်ဆေ့ချ်ပို့နာတောင်းဆိုနိုင်ပါရီ။နာတော့တာဆောင်ခါခဲ့တဲ့ပရိသတ်တီအားလုံးကိုစိတ်နှဖရာကျင်းမှာရှင်းတာခဲ့ပါစီလို့အကျွဲရူးနရင်းစရာဝိုင်းတော်သားတီကစုမွင့်ကောင်းတောင်းပြလိုက်ပါရီ။